မင်္ဂလာပါရှင်တက်နေဝင်အင်ချန်ကြီးကနေပြန်လဲကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့ညီမတို့ကမြောက်ဒဂုံမြို့နယ်နဲ့ပြည်တော်စုလမ်းမကြီးတစ်ခုပဲခြားတဲ့အရှိဒဂုံမြို့နယ်မှာရှိတဲ့ကိုရက်ကွက်လေးအကြောင်းမိတ်ဆက်ပေးချင်ပါတယ်ကိုရက်ကဆိုတာကမြောက်ဒဂုံမြို့နယ်နဲ့အနီးဆုံးနေရာမှာတည်ရှိနေတဲ့ရက်ကွက်တစ်ခုဖြစ်ပြီးတော့လူမျိုးရက်ကွက်ဒီထဲမှာလူကြိုက်အများဆုံးနဲ့ VIP စံတိုင်းထိုင်လို့ရတဲ့ရက်ကွက်လေးတစ်ခုလည်းဖြစ်ပါတယ်ဒါအပြင်မြောက်ဒဂုံနဲ့အရှိဒဂုံကိုဆက်သွယ်ထားတဲ့မိန်းလမ်းမကြီးရဲ့မှာတပင်းရှိတီးလမ်းမကြီးရလာထရက်လမ်းမကြီးရဲ့ဂျားရဲ့မှာတည်ရှိနေတဲ့ရက်ကွက်လေးတစ်ခုဆိုလို့ရှိရင်လည်းမမှားပါဘူးဒီရင်လေးမှာစကြတစ်ခုရှိရဲအဲ့ဒါပါလဲဆိုတော့ဘတ်ကားပြေးစင်နေတဲ့တပည့်ရွှေကြီးလမ်းမကြီးနဲ့ကြောက်ကတ်မှာတရှိနေပြီးတော့အနော်ရထားလမ်းမကြီးဘူထုံးတော်လမ်းမကြီးနဲ့တဲပေါက်တဲ့အနေထားလေးမှာရှိနေရပဲဖြစ်ပါတယ်ဒီရင်လေးကပေ26နီကပုံမှာအသက်နေလို့ရတဲ့တစ်ထပ် green noggin လေးပါဝင်တဲ့အတွက်ကြောင့်မို့လို့မိသားစုဝင်နေထိုင်ဖို့အတွက်ရေးချင်ရတဲ့တင်တော်ရဲ့အပြင်နောက်ထပ် location ရောဈေးနှုန်းရောတားတဲ့အတွက်ကြောင့်မို့လို့ investment လုပ်မဲ့လူတွေအတွက်လည်းရေးချင်ထားမယ်ဆိုလို့ရှိရင်တင်တော်ရဲ့နေရာလေးတစ်ခုဖြစ်ပါတယ်အခုလိုမျိုးနေရာကွက်ကွင်းကောင်းပြီးတော့မိသားစုဝင်တွေအတွက်က investor တွေအတွက်ပါတင့်တော်တဲ့ညီမမိတ်ဆက်ပေးသွားတဲ့အင်္ဂလိပ်ဈေးနှုန်းလေးကတော့$29,900ခေါ်သေးလေးပဲဖြစ်ပါတယ်ရှင်။ဒီလေးနဲ့ပတ်သက်ပြီးတော့အသေးစိတ်အချက်အလက်များကိုဆက်သွယ်ဆောင်ရွက်ခြင်းပဲဖြစ်ဖြစ်၊ဘာရမရှိခြင်းပဲဖြစ်ဖြစ်ညီမတို့တက်နေဝင် HMB ကုမ္ပဏီရဲ့ hotline နံပါတ်ဖြစ်တဲ့46456495ကိုရုံးချိန်တွင်9:00 နာရီကနေ9:00 နာရီခွဲအထိဆက်သွယ်ဆောင်ရွက်နိုင်ပါတယ်ရှင်။အားလုံးပဲမင်္ဂလာရှိသောနေ့ရက်လေးကိုပတ်ဆိုင်နေကြပါစေရှင်။